ကဲအားလုံးပဲမင်္ဂလာပါကျွန်တော်မစားရလဲကြာပါပြီမစားရကြာတော့အာဒီနေ့ပင်လေစာလေးဝင်လာပါတော့ပင်လေစာကပစုံကြီးတွေပါမယ်ကင်းမွန်နေပါတော့ပစုံရင်ကင်းမွန်ရင်ဒါကကြာတော့ဝါဥခောက်ဆွဲဝါဥခောက်ဆွဲလေးနဲ့ဒါလေးနဲ့စားမှာလို့ဖြစ်ပါတယ်စားချက်ပါအောင်ဘန်းကတော့တင်းနေတော့ကြက်စားဒါကတော့ပင်လေစာကိုကကိုကိုတိုင်းထောင်းထားပါကင်းမွန်ကင်းမွန်လေးရဥပါတယ安排的安排嘛当你能不能杀吗Yeah.
一种的粗呢，你会粗呢？塞住了，然后我塞小它。你看出去他都打满了，真的，塞得少他，主要塞得不少。三代我的卡的呀。来两块，干了吗？啥子你要加吧？喂，六十来多嘞？打牛打牌我们搞过的，阿达比娃吧？那干嘛？就不要交钱的啊！我就是便宜的嘛，明白啦？嗯，拿大一点，就是便宜的嘛，给人家来办了嘛。